ယေရှုရှင်နှလုံးတော်ကိုတရားကြည်ညိုခြင်း12ရက်နေ့တကူရဲစိတ်ငြိမ်ညွငဲ့စွာနေရသောယေရှု၏ရှင်နှလုံးတော်ငါသာညီသည့်နှလုံးမြငါ၏နှလုံးလောက်စိတ်ငြိမ်ညွငဲ့သည်ဟု၍မရှိအကြောင်းမူကားသခင်ဖျား၏ညွငဲ့ခြင်းနှစ်နေရာကိုလူတို့ရင်မြည်သူတစုံတယောက်မြတိုင်းထွာ၍မပြနိုင်သောကြောင့်လည်းလူတော်ဝါများ၏ကျင်နာတနာခြင်းနှင့်နှင့်သိမ့်ခြင်းမရနိုင်သောဝန်နေညူငယ်ခြင်းသည်ဤတသက်တာအတွင်ဖြစ်စမြဲသည်ဤသို့သောဒုက္ခဆုံးသန်းခြင်းအချိန်၌ဤတို့၌အင်အားနှင့်နှင့်သိမ့်ခြင်းကိုရရန်ငါ၏ရှင်နှလုံးတော်ထံအလင်းအမြန်ပြေးဝင်ခိုလုံပါလောအကြောင်းမူကားသင်ခံထမ်းရသည့်ပြင်းလာသောစိတ်ဒုက္ခကာယဒုက္ခများကိုကိုယ်တိုင်ခံစားရလိမ့်မည်။သင်သည်သင်အိမ်သူအိမ်သားများချစ်မိတ်ဆွေများနှင့်ကိုယ်ကွင်းခွဲခွာနေရသည်ဖြစ်အံ။ဝန်းနေခြင်းရှိကောင်းရှိပေလိမ့်မည်။ငါသည်ဤလောက၌နေထိုင်ရန်ငါ၏အိမ်ဖြစ်သောကောင်းငင်နိုင်ငံတော်ကိုငါစွန့်ပစ်ခဲ့လိမ့်မည်။ငါသည်အထင်အရှားလက်လည်သွားလာခြင်းကိုအဆမပြုမည်။ငါ၏မယ်တော်ကိုစွန့်ခဲ့ပြီးမှတောကန္နာယ၌ရက်ပေါင်း40ပတ်လုံးနေထိုင်ခဲ့လေပြီထိုတောကန္နာယ၌ငါခံခဲ့ရသောတကိုယ်တည်းစိတ်ငြိမ်ညွငဲ့စွာနေရခြင်းသည်ဂျက်ဆမာနီဥယျာဉ်၌ကာလဝါရီတောင်ပေါ်တွင်ငါခံခဲ့ရသောဒုက္ခများမှတပါအခြားဒုက္ခအလုံးတို့ထက်လွန်ကဲပါသည်သို့သောထိုဒုက္ခများကိုငါသည်ရဲရင်စွာခံထမ်းခဲ့ပါသည်၎င်းဒုက္ခများကိုခံတန်းခဲ့သည်မှာလဲသင်သည်စိတ်ပြတ်ဝန်းနေခြင်းနှင့်စိတ်ငြိမ်ညွငယ်စွာနေရသည့်အချိန်တို့၌ရဲရင်စွာခံထမ်းဖို့အာရင်ဖြစ်ခြင်းပေးရန်ဖြစ်ပါသည်သင်ချစ်ခင်သူများဆုံးရှုံးရသောအခါသင်၏နှလုံးသည်ဝန်းနေခြင်းဖြစ်ပေလိမ့်မည်ငါသည်လဲတန်ဆူဆဲတည်သောအခါဝန်းနေညှိတွားခဲ့သည်လာဇရုသင်္ချိုင်း၌လဲမျက်ရည်ကျခဲ့သည်သင်သည်ဖျားနာသောအခါသင်၏မိတ်ဆွေများသင်ထံအကြည့်ရှုလာရန်တောင်းတမျှော်လင့်နေပါလိမ့်မည်။ငါသည်လည်းလွန်ခဲ့သောနှစ်ပေါင်းများအတွင်းမှငါချစ်သောဝိညာဉ်များငါအားအကြည့်ရှုလာရန်စောင့်စားနေခဲ့သည်။သို့သောအခါများစွာသူတို့သည်ငါကိုကြော်လွန်သွားကြကုန်၏။သင်သည်မြည်သောပင်တူရဲစိတ်ငြိမ်ညိုငယ်စွာနေရစေကမူ။ငါ၏နှလုံးတော်ကိုယုံကြည်ကိုးစားခြင်းဖြင့်ဖိတ်ခေါ်လောအကြောင်းမူကားဝန်လေး၍ပင်ပန်းသောသူတို့ငါထံသို့လာကြကုန်သင်တို့အားငါသည်အားဖြစ်ပေးမည်ဟုငါပြောခဲ့၏တို့ဖြစ်၍စိတ်ငြိမ်ညိုငယ်ခြင်းရှိသောအချိန်ကာလတို့၌ငါ၏ရှင်နှလုံးတော်ထံပြေးဝင်ခိုလုံပါလောအကြောင်းမူကားငါ၏နှလုံးတော်၌သာလျှင်သင်၏ဝန်းနေခြင်းကိုကောင်းစွာနားလည်၍ငါ၏နှလုံးတော်သာလျှင်သင်အားနှင့်သိမ့်ခြင်းကိုပေးနိုင်လေသည်ချစ်ဖွယ်လာသောအဖဖျားတသက်တာအတွင်း၌ဖြစ်ရောက်တတ်သည့်စိတ်ညှိုးငယ်ခြင်းညှိငွေ့ခြင်းများကိုညီတို့ခံထမ်းရမည်အကြောင်းတပည့်တော်အားကိုတော်သည်သင်ကြားပေးတော်မူခဲ့ပေသည်တို့ဖြစ်၍တပြည့်တော်ခံထမ်းရသောဒုက္ခများနှင့်ပူပေါင်းပြီးလင်ဗိမှန်တော်ထဲတွင်နာယီပေါင်းများစွာတဦးတည်းစွန့်ပစ်ထားရခြင်းများအတွေ့ကိုတော်ဤရှင်နှလုံးတော်အားနှင့်သိမ့်ခြင်းပေးလိုပါသည်ဖျာဒိတ်ထန်ချက်တကူတည်းစိတ်ငြိမ်စွာနေတော်မူသောရှင်နှလုံးတော်အားကိုတော်မြတ်ကိုမကြာခဏဖူးမြော်ခြင်းအပြင်ယနေ့နှင့်သိမ့်ခြင်းပေးရန်တန်တာခြင်းကိုရောမြတ်ဆက်ကရမင်တူ၌တကူရဲစိတ်ငြိမ်စွာကျင့်ရောက်တော်မူသောယေရှု၏ရှင်နှလုံးတော်ကျွန်ုပ်တို့ကိုတနာတော်မူပါဥပမာပုံပြင် Father Wallace ကယဟန်တော်တစ်ပါးသည်အတွေးနှက်ကမိမိဥယျာဉ်ကလေးထဲတွင်ခောက်ထုတ်ခောက်ပြန်လမ်းလျှောက်လျက်နေ၏၎င်းယဟန်တော်သည်မိမိသိုးစုကိုသခင်ဖျား၏ခြေတော်ရင်သို့ပြန်ရောက်ရန်မပြုတ်နိုင်ခြင်းကြောင့်ဝန်းနေပူဆွေညှိုးငယ်ခြင်းဖြစ်နေ၏
အကြောင်းမူကား6နှစ်ပတ်လုံးဤတတ်ထုတွင်တူဖို့ရာမြို့ကလေး၌အလုတ်လုတ်ပါတော်လဲလူများ၌တိုးတက်ခြင်းမတွေ့ရချေသူတို့သည်မိသားတို့တစ်ခါတရံမြသာတွား၍ဆက်ဂရမင်တူများကိုမူကားခံယူရန်ငင်းပယ်ကြလေသည်ထို့ကြောင့်ယဟန်တော်သည်ဖျားကြောင်းတို့တွား၍ကောင်းသောတိုးရင်းဖြစ်တော်မူသောယေရှုဖျားရှင်ထံထိုလန်းလွဲနေသောတိုးများသောကြံတွင်သို့ပြန်ရောက်ရန်အဘယ်ကဲသို့ပြုရမည်ကိုသူအားညွှန်ကြားပါမည်အကြောင်းတောင်းပန်လေသည်။နောက်များမကြမီယဟန်တော်သည်စာပို့အိမ်၌ပါလာသောစာကိုကြည့်ရှုသောအခါရှင်နှလုံးတော်အားတရားကြည်ညိုခြင်းဟုခေါင်းစဉ်နှင့်မိတက်ထားသောစာအုပ်ကလေးတစ်အုပ်ကိုတွေ့လေသည်။၎င်းစာအုပ်ကိုဖတ်ကြည့်သောအခါအခိုင်မာဆုံးသောနှလုံးများကိုထိ၍နူးညွတ်သွားစေရန်ငါသည်ယဟန်များအားအာတကိုအစွမ်းသက်တည်ပေးမည်ဟုပါရှိသည်ကိုတွေ့လေ၎င်းမှန်ကန်ချက်သည်အမှန်ပင်သူ၏ဆုတောင်းမြတ်တာ၏အဖြစ်ဖြစ်သည်ကိုယုံကြည်၍ Father Wallace သည်ပြုံးလေ၏သူသည်ရှင်နှလုံးတော်ဆင်းသူကိုဝယ်၍ဖျားကြောင်းထဲတွင်ထားမည်ဟုကြံစီသည့်အတိုင်း၎င်းဆင်းသူကိုမှားလိုက်ရာမကြမီရောက်လာ၏ဟောင်းတော်ကြီးသည်တတ်ထုတွင်နှင့်အိမ်များသို့လဲ့လဲ၍ဘာသာသူတို့အားဆင်းသူအသစ်ရောက်လာသောကြောင့်တနင်္ဂနွေနေ့မိစားပြီလင်ကောင်းကြီးပင်တောင်ပေးမည်ဟုပြောကြလေ၏ထိုခန်းသားသို့တတ်ထုတွင်တူဖို့သောအလုတ်သမားများတို့သည်ရောက်လာကြသဖြင့်ယန်းတော်သည်ရှင်နှလုံးတော်အားသရကြည်ညိုခြင်းကြောင့်ဩဝါဒပေးလေ၏တဖြည်းဖြည်းနှင့်ပင်သူတို့၏စိတ်နှလုံးသည်ပြောင်းလဲလာကြသဖြင့်မိစာပူဇော်ခြင်း၌ပါဝင်ခြင်းသည်အရေးကြီးကြောင်းကိုယဟန်တော်သည်မတိုက်တွန်းရတော့ချေ။ဆက်ဂရမင်တူများကိုလည်းသူတို့သည်တစ္ဆာရှိစွာခံယူကြလေသည်။ဤသို့အားဖြင့်ရှင်နှလုံးတော်သည်မိမိထားသောဂရုကိုပြည့်စုံအောင်ဆောင်ရွက်လေသည်။